တချင်းတိုင်းမှာတချင်းတိုင်းလိုလိုတော့ဟိုတိုက်ဆိုင်မှုတွေပါပါတယ်ရှင့်ဟာတချင်းကိုနားထောင်လိုက်တာနဲ့ခန်းစားချက်တော်တော်များများသိနိုင်ပါတယ်ယူနီအောင်ချစ်ကြတဲ့သူများလို့နေပါပါ။အဲ့ဒါတချင်လေးရတော့အမှတ်တရပါ။တချင်တိုင်းမှာလမ်းစုံကြီးဆိုရတာဘလုံးသားကုန်ကျန်လို့ပါတယ်။တချင်တိုင်းမှာတချင်တိုင်းလိုလိုတော့ဟိုတိုက်ဆိုင်မှုတွေပါပါတယ်ရှင့်။ဟာ။တချင်ကိုနားထောင်လိုက်တာနဲ့ခန်းစားချက်တော်တော်များများသိနိုင်ပါတယ်။ကိုယ့်ရဲ့ခန်းစားချက်တွေလည်းရန်နှုတ်ဝင်တယ်၊ပိတ်သက်ကလည်းလိုက်ပြီးတော့စီးပြောခန်းစားရတယ်ရှင့်။အဲ့ဒါကတော့တယောက်နဲ့တယောက်ကတော့အကြိုက်ချင်းတော့မတူကြဘူးတချို့ကျတော့လည်းအရန်ချစ်နေတဲ့အချိန်မှာဆိုရင်တော့အရန်ချစ်တဲ့တချင်းမျိုးကိုသဘောကျကြရပါတော့တချို့ပြိတ္တတွေကကြတော့လည်းဟိုလည်းဆိုရင်တော့ပေါ့ချူချူလေးနဲ့အသေးကွက်တချင်းလေးကိုလိုက်တယ်လို့ပြောကြရပါတော့အဲ့လိုမျိုးဆိုပို့သဘောကျကြရတယ်အဲ့ဒါဆိုတော့သူတို့အသေးကွက်နေတဲ့အချိန်မျိုးမှာဆိုလို့ရှိရင်တော့အသေးကွက်တချင်းနေကြိုက်တာပေါ့နော်အဲ့သူကလည်းသူပေါ့ဒါမဲ့ပြိတ္တနှလုံးသားနဲ့ဟိုတိုက်ဆိုင်နဲ့တချင်းတွေတော့အများကြီးရှိခဲ့ပါရှင့်ဒါဆိုစုဖြစ်ကဒီဘဝမှာယူခါတွေအောင်ချစ်တာဆိုလို့ဒီမဲ့ရှိတာအဲ့ဒါဆိုမစိုးရတော့ဒါဆက်ဘဝဆင်းလို့မရဘူးခင်ဗျာအဲ့တချင်းကိုတော့ပြိတ္တကတော့ပို့ပြီးသတိထားမိပြီးပို့သဘောကျကြတာပေါ့နော်ဟုတ်ကဲ့ပါไกด์ซินโซ่เนี่ยอาบีจ้ะเออยังอาบีจ้ะเลยซะอายุเนี่ยอ๋องฉิจ้ะไอ้ตัวเนี้ยล้วนนี่มาป่ะเออตะชินเลยก็อ่ะอำนาจได้อ่ะนะแต่ MC interview มาล่ะไม่ดีอูผีผีไล่ตาล่ะไม่ดีจม้ามายูเนี่ยอ๋องยูคาเนี่ยอ๋องฉิอ่ะฉิตัวชื่อเหรอโปยไล่อ่ะมะล่ะสุบีนอกบีผีไล่ตาล่ะไม่ดีไอ้อ่ะนี่ซะบีไอ้ตะชินเลยผิดล่ะสรแล้วเลยအမှတ်တရရှိပါတယ်ဟုတ်ဟုတ်ကဲ့အခုကတော့ကြော်ညာရိုက်တည်ရယ်ပွဲတက်ရယ်ပြီးတော့လည်းသူကနှလုံးသားမဲ့နှင်းစီဆိုတဲ့ series လေးလည်းဝင်နေရယ်ပြီးသွားလို့ရှိရင်ဟိုနေရှိုးတွေပေါ့နော်နောက်မစူတချင်းတစ်ပုံတော့နောက်လာရမှာဖြစ်မှာ season လေးပါရှင့်ဟုတ်ဘယ်ကွယ်ချင်းလဲအဲ့လိုပဲပေါ့အဲ့ကြောင့်ခုမျိုးကအဲ့ရတဲ့တဲ့ဘက်ကိုသွားချက်ချင်းဆိုအသေးကွဲရမှုကိုပဲသွားကျင်တာလားဆိုတော့ဆိုတာလေတချင်းကြတော့လေအဲ့လိုဟို collect လုပ်ထားတဲ့တချင်းလေးရှိရယ်ပေါ့နော်တချင်းပုံစံတွေကတော့မတူဘူးဒါပေမဲ့အခုလည်းသူလှုပ်ချင်နေတဲ့တချင်းကကြတော့အဲ့ဒီ type ဖြစ်နေတာပေါ့နော်တချင်းရဲ့အကြောင်းအရာတော်တော်များများလည်းဟိုနဆုနဆုဆိုခဲ့တဲ့မြတ်တချင်းအကြောင်းအရာတော်တော်များများလည်းနဆုအကြောင်းအရာကြီးအများဆုံးပါဝင်နေပြီးတော့နဆုတေးဆရာရင်းနေဆိုရင်သူတို့ရှိပြီးသားတချင်းဆိုတာထက်ဟိုနဆုကိုယ်တိုင်ပေါ့နော်ဘလိုမျိုးအချက်လက်လေးပါခြင်းနေဆိုပြီးတော့ပြောပြီးတော့ရေးရဲ့တချင်းတွေကပို့ပြီးတော့များရယ်ပေါ့နော်အဲ့တော့နဆုရဲ့ခံစားချက်တွေနဲ့ဟိုတိုက်ဆိုင်တဲ့တချင်းမျိုးတွေပဲဟိုထွက်လေထွက်ထရှိရယ်ပြီးတော့အဲ့လိုတချင်းထွက်တယ်ဆိုတာလည်းနဆုကအဓိကတော့ဒီတချင်းနဲ့ live ဖတ်တဲ့ music video ပေါ့နော်အဲဒီရိုက်ကူးရေးဘိုင်းနေတရုပ်ဆောင်ဘိုင်းနေကိုအဲ့လိုကိုလှုပ်ချင်တာလေးလှုပ်ချင်တာလေးပေါ့နော်ဒီထဲမှာလှုပ်လို့ရတယ်ဆိုတော့အဲအကြောင်းမလို့ music video လေးပေါ့နော်ရိုက်ကူးပြီးတော့လှုပ်ဖြစ်တာပါရှင့်ဟုတ်ကားရိုက်ကလောလောဆယ်နှလုံးသားမဲ့နှင်းစီဆိုတဲ့ series လေးဝင်နေပါတယ်ဟုတ်ကဲ့ဟိုကဦးကျော်ရဲ့အောင်ရင်လို့ NDO ဝါအောင်လို့ပြီးသွားလို့ရှိရင်ဟိုကျော်နိုင်အောင်အမှုပညာရှင်တွေအများကြီးပါတယ်အန်နီခင်ဆိုးပါတယ်အများကြီးပါတယ်ရှင့်အဲမိသားစုကားလေးပါရှင့်မိသားစုဒရမာနဲ့ဆိုကြတော့အဲ့ဒီမှာဟိုပေါ့နော်တတိသမီးလေးနေရာနေတရုပ်ဆောင်ပြီးတော့ဟိုဟာအဲ့လိုပေါ့နော်ဟိုမိသားစုတွေရပဲအဲ့လိုစီစဉ်ဥစ္စာတွေကိုလိုချင်လို့လှုပ်ကြံလိုက်တဲ့အတွက်ကြောင့်မလို့ဆိုတာအဲရွာလေးတရွာရောက်အတိတ်မေပြီးရွာလေးတရွာရောက်တော့အမနှင်းစီဆိုတဲ့ဘဝကနေပြီးတော့ရွာဆိုင်မှာပေါ့နော်ဆက်ပြီးတော့တရုပ်ဆောင်ရတယ်အဲပြန်သတိရလာမလားမလားမရလာဘူးလားဆိုတော့စောင့်ကြည့်ပေးရမှာပေါ့နော်ဆိုတော့တတိသမီးဘဝနဲ့ဒီရွာသူဘဝပေါ့နော်နှစ်ဘဝတရုပ်ဆောင်ရပါတယ်ရှင့်ဇလန်းတွဲရရှစ်ဇလန်းတွဲရှစ်ဟုတ်ဟုတ်ရွာဆိုင်ဘက်မှာကြတော့ဟိုရွာသူဖြစ်သွားတဲ့အချိန်မှာကိုကျော်ရအောင်လို့မိသားစုနဲ့ကိုကြောင်ရအောင်လို့အနေချင်းဆုံးမလို့မိသားစုနဲ့သွားပြီးစုံရအောင်ရှင့်။နောက်ဆိုလုံးဝအတိတ်မိသွားပြီ။သူတို့စီရောက်သွားတော့သူကစောင့်ရှောက်ပေးထားတဲ့တန်ရုံးစဉ်
ဟိုတွေ့ွားရွာမနေရကြာပြီးတော့ဒါဆိုဘဝလည်းမသိတော့မိွာဆိုတော့လေအဲ့မှာသူတို့ကဝိုင်းပြီးစောင့်ရှောက်ပေးကြဂယူးဆိုင်ပေးကြရင်မိသားစုပါရှင့်အဲ့ဒီသူတို့ ਨੇ အဲ့လိုမျိုးတန်ရုံးစင်နေဇလန်းနေဖြစ်တာကိုရိုက်ကူးပြတာပါပါဟုတ်ဆိုရစီဝိုင်းရတာငါကြာကဲမှာစားတယ်ဒါပြတ်ကောင်းပြီးတော့ first light ပါတော်တော်လေးကိုလားပေးတဲ့တရားဝေးရမြားပေးစားတော့ပိုလို့ကန်စားအဲ့လိုမမျော်လင့်ထားဘူးရှင့်ဟာတာထွက်ကောင်းနေဆိုလို့ပဲပြောရမှာပါနော်ဟုတ်အဲဒါဆိုတော့နှစ်စုတင်းနဲ့နှစ်စုမျော်လင့်ထားတဲ့ဟို sales တော့ရှိပါတယ်ဒါပေမဲ့အဲ့ဟာထက်ဟိုမျော်လင့်ထားတာပို့ပြီးတော့ဟိုအများကြီးအားပေးပြီးတော့အများကြီးရောင်းရတဲ့အတွက်တကယ်လဲဝမ်းသာပျော်ရွှင်မိပါရဲ့ရှင့်ဟုတ်ပိတ္တရစီအောင်ဘယ်လို feedback လေးပြန်ကြရအောင်ဘယ်လို support လုပ်ကြအောင်ဟုတ်ကဲ့ဟိုပါပေါ့နော်အကုန်သူ့ဘောအာယုံကြည်ပြီးချစ်ခင်ပြီးတော့ဝိုင်းပြီးတော့အားပေးကြပါတယ်အာဒီ first life မှာရင်ပဲဘူးပေါ့နော်ထောင်ကျော်ရောင်းရတယ်ပြီးတော့အခုလည်းစပြီးတော့ပို့နေပြီဆိုတော့ပြိသက်တည်းရဲ့လက်ထဲရောက်သွားပြီပေါ့နော်ရောက်သွားတဲ့အချိန်မှာလည်းအခုဆိုရင် review လေးပြန်ဖတ်နေတဲ့အချိန်ပေါ့နော်သူတို့စီရောက်သွားတဲ့အချိန်မှာအာသူတို့ကအာတစုရဲ့စေနာမေတ္တာကိုမြင်ရတယ်ပေါ့နော်ပြီးတော့ဒီဘူးရဲ့ packaging ကအစားအထဲမှာပါတဲ့ ingredients တွေပေါ့နော်ပြီးရင်ဒီအနက်အရသာပေါ့နော်ပြီးတော့ effect ကတော့ဟိုပေါ့နော်အခုတောက်ချစ်ချင်းဟိုချစ်ချင်းစပြီးတော့ပေါ့နော်အဲစတောက်တာနဲ့စပြီးတည်တာပါပေါ့နော်တလားဆိုရင်တော့ပို့ပြီးတော့တည်တာပါပေါ့အဲသူတို့ကတော့လောလောဆယ်မှာအနက်အရသာတွေအဲကိုသဘောကျတယ်ပြီးတော့ packaging ပုံစံသဘောကျတယ်ပြီးတော့ဒီ ingredients နဲ့ဆိုလို့ရှိရင်ဒါဈေးကွက်ထဲမှာဆိုရင်သိန်းကျော်ရောင်းလို့ရပါပဲနဲ့ဆိုတော့3,900ကျပ်နဲ့ပဲရောင်းတာဆိုတော့အရန်တန်တယ်လို့ပြောကြရပေါ့နော်အဲပြီးတော့သူတို့ဒီမှာသူတို့ဂူးလေးရတဲ့အချိန်မှာအရန်ပျော်ရွှင်နေကြရယ်ဝိုင်းမျိုးလည်းအားပေးကြရယ်အဲ့ဒီတော့အရန်လည်းပျော်ရယ် review လေးတွေလည်းကောင်းကောင်းလေးတက်လာရတဲ့အတွက်အရန်ဝမ်းသာပါရယ်လို့ဟုတ်ကဲ့ collagen brand ပေါ်ရောက်ရှိပြီးနန်းစီဆိုးပေါ်ရောက်ရှိတာပါလားအဲ့ဒါလည်းအများကြီးပါမှာပေါ့နော်အစကိုယ်တိုင်ကလည်းဟိုပိုးရင်လည်းကအခုချိန်ထိကပရိသတ်ကိုအမြဲစေတနာထားခဲ့ရပါဘောเนาะပြီးတော့နဆုစိတ်ကိုလည်းနဆုပရိသတ်တွေဆိုတည်ကြရပါဘောเนาะတကယ်ကိုအမြဲဗာလေးပဲလုပ်ပေးလုပ်ပေးအကောင်းဆုံးပရိသတ်အတွက်ဆိုတာပဲအမြဲစဉ်းစားပြီးလုပ်ပေးရတော့ကြအောင်လဲဆိုင်မယ်လို့ထင်ပါတယ်ပြီးတော့နဆုကိုယ်ရံငငယ်လေးရအခုချိန်ထိရရဲအလှပနဲ့ပတ်သက်လို့ရှင်ကိုယ့်ကိုလည်းဂယူးဆိုင်တယ်စိတ်လည်းစိတ်ဝင်စားတယ်တကယ်ချင်းနေကြရဲမှာလည်းအမြဲကိုအာတည်ရရေဆိုရင်အမြဲ sharing လုပ်ပေးလေးရှိတယ်အဲ့တော့ဒါကိုလည်းနဆုတေချာလေးကိုယ်ရံလည်းသုံးရှင်တယ်အာပြီးတော့ကျန်တဲ့နဆုကိုချစ်တဲ့သူတွေအားလုံးကိုလည်း sharing လုပ်ပေးခြင်းနဲ့ဆိုတော့စန္ဒလေးရနေပြီးတော့ပေါ့နော်နဆုအကြိုက်တွေနောက်ကိုလိုက်ရင်းနဲ့စခဲ့တဲ့လုပ်ငန်းလေးဖြစ်တာကြောင့်မလို့အာသူတို့တွေကလည်းတကယ်ကိုယုံကြည်စိတ်ချပြီးတော့သုံးကြတယ်